တက်မဟာခုနှစ်အခြေစိုက်တဲ့ကရင်တစ္ဆာဖောင်နယ်ခြားဆောင် BGS တက်နယ်နှစ်တက်နယ်မူဗိုတင်ဝင်းလက်အောက်ခံတက်ဖွဲ့တရင်တစ်ခုကိုလက်ရှိ DKBA ဖားပြီးကိုဦးဆောင်အဖွဲ့တိုးချက်ဆောက်သည့်ဝင်းဒရယ်စခန်းတစ်မှာနေထိုင်ဖို့သဘောတူထားသည်ဟုသတင်းရင်းမြစ်ကပြောပါသည်ဝင်းဒရယ်စခန်းတစ်နေရာမှာတက်မဟာခုနှစ်ဘက်ကကရင်တစ္ဆာဖောင်နယ်ခြားဆောင် BGS တက်နယ်နှစ်တက်ရင်တစ်ခုလာထိုင်ပေညောင်ကုန်းအခြေစိုက်နေထိုင်သည့်ဗိုတင်ဝင်းကိုတော့မိချီလာစခန်းကိုပြန်၍လို့သတင်းရင်းမြစ်ကပြောပါသည်ဝင်းဒရယ်စခန်းတစ်မှာလာထိုင်မိကရင်တစ္ဆာဖောင်နယ်ခြားဆောင် BGS တက်ဖွဲ့အစီအစဉ်သည်ထီခေါ်ဝါဒေတာအခေါ်ဘက်မှာဒုံသမီချောင်းကိုဖျက်ကူးဖို့တရားဒဇင်းလဲဆောက်လုပ်ဖို့အစီအစဉ်မှာပါရှိပါတယ်လို့ဆိုပါသည် DKBA ဖားဘီခုဦးဆောင်အဖွဲ့တိုးချဲ့ဆောက်ထားသည့်ဝင်းဒရယ်စခန်းတစ်မှာကရင်တစ္ဆာဖောင်နယ်ခြားဆောင် BGS တက်များထိုင်ရန်ပြင်ဆင်နေအခြေစိုက်နေထိုင်သည့် DKBA ဖားဘီခုဦးဆောင်အဖွဲ့သည်ကရင်တစ္ဆာဖောင်နယ်ခြားဆောင်BGS နှင့်တဖွဲ့တည်းသာဖြစ်ပြီး DKBA ဖားဘီခုတိုးချက်ဆောက်သည့်ဝင်းဒရယ်စခန်းတစ်အားကရင်တစ္ဆာဖောင်နယ်ခြားဆောင် BGS တက်များထိုင်ရန်ပြင်ဆင်နေသည်ဟုနယ်မြေခံသတင်းရင်းမြစ်ကပြေရာသည်ကရင်တစ္ဆာဖောက် DKBA ဖားဘီခုအဖွဲ့နှင့်ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS အဖွဲ့ချင်းချင်းပြောဆိုလုပ်ကိုင်နေပုံမှာကြည့်ပြီးပြောလို့ရတယ်KNU တက်မဟာခုနှစ်မှာအခြေစိုက်နေထိုင်သည့်ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS အမှန်နှစ်တက်နယ်မူစောတင်ဝင်းသည်ဗိုလ်ဗီနေထိုင်တဲ့နေရာတွင်လာရောက်ခိုးတွေ့ခဲ့တယ်လို့အဆိုပါသတင်းရင်းမြစ်ကပြောသည်တွေ့တာတော့ကြာအင်းဖုန်ကြီးကျောင်းမှာတွေ့ကြတယ်တွေ့ဆုံတဲ့အထဲမှာညောင်ကုန်းအခြေစိုက်ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS ဗိုလ်တင်ဝင်းပူပြီးစောချစ်တန်းပါဝင်ကြာအင်းဆရာတော်လည်းပါဝင်တယ်လို့ဆိုပါသည်ကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်လွရှမ်းရွာရှိစစ်ကောင်စီအထိုင်စခန်းကိုသိမ်းပိုက်ခဲ့သည့်တောင်ပိုင်းစစ်ဒေသနယ်မြေတွင်စက်တင်ဘာအတွင်းစခန်းသိမ်းတိုက်ပွဲ3ကြိမ်အပါအဝင်ထိတွေ့တိုက်ပွဲပေါင်း66ကြိမ်ဖြစ်ခဲ့ပြီးသတင်းပေးထောက်တိုင်များကိုရှင်းလင်းတိုက်ခိုက်မှု4ကြိမ်ရန်သူစခန်းများစစ်ကြောင်းများကိုဒရုန်းဖြင့်တိုက်ခိုက်မှု24ကြိမ်လက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်မှုမိုင်းဆွဲတိုက်ခိုက်မှုစစ်နိုင်ပါဖြင့်ပစ်ခတ်တိုက်ခိုက်မှုများစွာပြုလုပ်ခဲ့သည်ဟုဆိုသည်အဆိုပါတိုက်ခိုက်မှုများအတွင်စစ်ကောင်စီတပ်သား149ဦးသေဆုံးက66ဦးဒဏ်ရာရရှိခဲ့ကြောင်းစစ်တုံးပန်း10ဦးဖမ်းမိခဲ့ပြီးဥပဒေနှင့်အညီကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားကြောင်းအသိပေးသည်။မြေပြင်ခြေနေရအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားထိခိုက်သေဆုံးဦးရေမှာအထက်ပါအချက်လက်ထက်များပြားနိုင်ပါသည်။ပြည်သူ့ကာကွယ်ရေးတပ်မတော်နှင့်မဟာမိတ်များဘက်မှရဲဘော်69ဦးတိုင်းပြည်အတွက်ရဲဝန်းစွာအသက်ပေးလှူသွားပြီးစုစုပေါင်း48ဦးထိခိုက်ဒဏ်ရာရရှိခဲ့ဟုအသိပေးသည်။တောင်ပိုင်းစစ်ဒေသနယ်မြေဆက်တင်ပါတိုက်ပွဲများအတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်မှ150ခန့်တေဆုံးပြီးပြည်သူ့ကာကွယ်ရေးတပ်မတော်နှင့်မဟာမိတ်ပူးပေါင်းတပ်မှရဲဘော်69ဦးကြဆုံးခဲ့ဟုတောင်ပိုင်းစစ်ဒေသကသတင်းထုတ်ပြန်သည်။အကြမ်းဖက်မြန်မာစစ်ကောင်စီတပ်မှထိခိုက်တေဆုံးမှုများနှင့်ပတ်သက်ပြီးတောင်ပိုင်းစစ်ဒေသ၏စတင်ပါတိုက်ပွဲသတင်းထုတ်ပြန်ချက်တွင်တိုက်ပွဲဖြစ်ပွားရာနေရာဒေသများကိုဖော်ပြမထားပေ။သို့သောတောင်ပိုင်းစစ်ဒေသ၏ယခင်သတင်းထုတ်ပြန်ချက်များအရစစ်ဒေသနယ်မြေတွင်းရှိပူးပေါင်းတပ်ဖွဲ့များအနေဖြင့်မွန်ပြည်နယ်မှုတုံမြို့နယ်အပြည့်ကျေးရွာရှိအမြောက်တပ်318တပ်ရင်းပဲခူးတိုင်းအုပ်ဖို့မြို့နယ်ကမုန်းစီပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်အလဲကုန်းရဲစခန်းအနီးနေရာများ၌အကြမ်းဖက်မြန်မာစစ်ကောင်စီတပ်များအထိနာအောင်တိုက်ခိုက်နိုင်ခဲ့သည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်များကိုတိုက်ခိုက်ရာတွင်တောင်ပိုင်းစစ်ဒေသပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတပ်ဖွဲ့များပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဝများမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးမွန်ပြည်တပ်ပူးပေါင်းတပ်ဖွဲ့များကရင်မျိုးသားကာကွယ်ရေးနှင့်ဒရုန်းပူးပေါင်းတပ်ဖွဲ့များပူးပေါင်းဆောင်ရွက်ခဲ့သည်ဟုဆိုသည်တိုက်ပွဲများအတွင်ရန်သူထံမှရိခါကားတစီလက်နက်ကြီးလက်နက်ငယ်နှင့် KN မြောက်များစံအိတ်400ကျော်ကြီးအလုံးတရ52လုံးလက်ပစ်ပုံးများနှင့်ဆွဲမိုင်းများကိုသိမ်းဆည်းရရှိခဲ့ပြီးပူးပေါင်းတပ်ဖွဲ့ဘက်မှလည်းပျက်စီးဆုံးရှုံးမှုအနည်းငယ်ရှိခဲ့ဟုအသိပေးသည်ထို့အပြင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်သည်ပြည်သူများနေထိုင်ရာကျေးရွာများအတွင်းသို့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲဒရုန်းဘုံဒီများကျဲချခြင်းလက်နက်ကြီးဖြင့်နေစည်ရန်တန်ပစ်ခတ်ခြင်းလေကြောင်းမှတိုက်ခိုက်ခြင်းနှင့်ပြည်သူများအားအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ခြင်းများကြောင့်စက်တင်ဘာလအတွင်းအပြစ်မဲ့ပြည်သူ12ဦးသေဆုံးပြီး42ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းပြည်သူ293ဦးမှာမတရားဖမ်းဆီးခံခဲ့ရကြောင်းတောင်ပိုင်းစစ်ဒေသကထုတ်ပြန်သည်ကော်တူးလီအုပ်ချုပ်နယ်မြေမုံမြို့နယ်တွင်အကြမ်းဖက်မြန်မာစစ်ကောင်စီနှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်
该不会批驳给呀？是公司以人力计较，可怜眼把玩，而且大比度的求，提开怎样也是个假的的。给俺有个人，苗大是用杨丽萍开眼这么下，当年面试职员面都比给的，是的人嘛，是丽人的体，正派人嘛是公司个，人力计别开的片，给大看苗的米的五把玩，礼物提开怎样也是个假，给俺有不好个。奥多瓦拉在哪一年人投变的？人类之长，体格怎样也是多，给大看李乌龙怎样千年没所言也长，给俺有娘里边开眼不假，第四也多嘞。人类之别看木马，李也准龙爷，赛龙他们呢，比都露露内太阳，这样也准，别看大开开见撇的。娘里边开眼准，那是千年的，咱怕你妈是讲谁个？里边是张头木内，体对大伯娘没些地的大，不谈差他的德言，但是看娘妈也是说的路，人那几别看你紧张，所以提了木片，你谈你也在撇张，给大看路个说的。KNUE 蒙召集内学金庙内入人，江畔密码是江西的，大部分是为撇开开到人类几年长，娘民几元的地大坑那屋，地界路元的代表元行路马庙大街那屋路，几沙天门等样样是个地户，突变这一样地亚的。KNU 蒙庙内表演受关系度个，地表体验的要个，所以是啊，请你让我们师傅。人类几个咯，你然别打呗，这卡的里越变假啦是的咯，越来越假逼咯，努力提啦是啦。别打咯，都如你的你啊干的，人类几人呢，到小辈难处你啦，你也提呗。一苦辣转，等你哪一秒内，不老秒内内，老老秒内入转，大伯变成隔壁，也是大伯命来，到小撇拨开的路，不说话大伯命走。你也送花特别等上个亚度我当过唐看起世界长的亚的。等你哪一地大吉一顿是这样面一顿度。正派密码是讲是个是将托文要比人类级别开钱的头面片本节带开木面长。比给的是电马拉一顿地大看一大是可能无得送给的户。都得等那会的苦特别表的。比给的是电马拉一顿那一顿是这样面一顿度。江畔密码是江西的，是江托文要比人类级别开钱的。中片是电马拉一段，是古镇地地，本节带开木面楼上开的一段，地大看比度，是困难无题得送多的。托片江畔密码是江西的，中片带开一段，等你那一段一段，中带人的苦果，地下配置差别，阿曼超亚东中带人户，阿米贝塔嘎，更有人来是他那就过盖木奥段，他是将是爷的人人面面谈。马蒂亚的，阿赞潘尼玛是江西的，当然也得会文明，听出他的尼亚民族歌，南面苏木木边来也是南也对比格的，我个阿对马萨丁啊，当然也会文明伊，蒂尼亚民族歌，从东边比跟头前从吉萨民族东边个，碰巧带开木面，实在路上拉尼的户，当然也得会文明，不个表述的，阿库脑白马是将土拉扯，你将我不比了东边拉的，黑卡瑞布拉个。阿萨里将俺内部嘞，中国东区比彭杰拉瑞国嘞，东区拉拉对亚嘞，故多人也得会问的五个标的。台南眼里呢，你拉开嘛，你妈爷孙女不一转，偷看大部戏的路，台路多，表家这个国家比本高布斯卡破表话嘞，你拉看过，今年话牛马奥多瓦塞东眼里个，塞西眼里提，真把大部戏那边，虽然呢，公公奶奶那个，鲁大金山那偷他母山呀，去你瑞国，这个孙女大部戏那边嘞。你妈也阿西人配文南安瑞家，阿路德伯对送水女为的苦果，台南人家拉妹提前把拉人马来看见巴布，台苏亚也是真的不得比，你拉懂得独立个，你妈南安也比瑞一个文要说拍的德伯片马古，所以你的伯 rest 家里见着啊，苦路东边片嫁给拉路苏巴的，是说了南安今年把牛马来得老见巴你的，可把南安帮送个，路德故事来瑞把文配置他的你拉干。妈咪妈也偏心那也九班母人妈嘞台南人家也问及他那年呢阿汉大撇步九班那没有没事给
ဒီလာကမှာမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးပတ်သက်ပြီးခဲသွင်းဆွေးနွေးဖို့ယူကရိန်းနိုင်ငံကအဆိုပြုထားပြီးဒီလာကမှာဆွေးနွေးဖို့ထောက်ခံမှုရရှိရင်ဆွေးနွေးမှုစတင်ဖို့ရှိနေပါတယ်မြန်မာအရေးကိုဖြည့်ရှင်းရမှာဂယုတဆိုင်ကင်တွေဖို့လိုအပ်ပြီးအာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့ညှိနှိုင်းတိုင်ပင်ဖို့လိုတယ်လို့ရက်စ်ချာလီဂျန်ဒရာကပြောပါတယ် အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့အလို့သဘောအစည်းအဝေးအပါအဝင်ထိုင်းဆိုရရဲ့ဆောင်ရွက်မှုတွေကိုအာဆီယံအဖွဲ့ဝင်နိုင်ငံအားလုံးကလက်ခံနေလို့လဲဆိုပါတယ်အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့မတိုင်ပင်ပဲဆောင်ရွက်မှုတွေဟာအပြုသဘောမဆောင်နိုင်သလိုဂျာဝင်ဆော့ဖတ်တဲ့သဘောဆောင်သွားနိုင်တယ်လို့လဲရက်စ်ချာလီဂျန်ဒရာကပြောပါတယ်